ရှင်မုံတို့လည်းလာတယ်ဒီကလေးမလေးလည်းငငညာပြန်ရောက်ပြီးတော့ညလည်းမတညာလုံးငိုယူနေတာပေါ့နော်သူ့လည်းမနေဟိုနေဖြစ်နေရဖြောင်းပြပေးနေဟုတ်သူတို့ကလည်းဒါမျိုးတစ်ခါမှမကြုံဘူးတော့လေခုမှအကိုရင်းဆုံးတော့ဟုတ်ကျွန်တော်လည်းစိတ်မကောင်းဘူးပါမနက်ကလည်းနှလုံးသိပ်ကောင်းပြောတယ်ဒီလိုမျိုးလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်အားအကြောင်းမလို့သူ့ကိုလည်းအများကြီးထိနေတာကိုစေးတော်မှာကိုစီသူပဲစောင့်ပြီးသူမိမကိုကလေးထိနေလို့ထိနေရဩဒီရှင်မလို့အမေဩသူတို့နဲ့ကကျွန်တော်တို့အနုပညာပြိုးခင်းမှာစတယ်မှာမိသားစုလူခင်းနေရဒီနေ့ဒီစုံရတဲ့စုတီရလေးဆိုတာလည်းညီလေးလိုပဲကျွန်တော်တို့ကမနေ့ညကိုအရင်နေလိုပဲနေကြတာအားကြောင့်မလို့မဖြစ်မနေလားဟုတ်ပြီးခဲ့တဲ့ဘက်လောက်ကမထီးရမကန်ရဒါတာထက်ကြီးရိုက်နေတဲ့ကားအဲ့တုန်းကအန်တီခိုင်နဲ့တွေ့တယ်လေအဲ့ဒါနေမကောင်းဘူးလေနင်းတငယ်ချင်းအဲ့လိုလေတော့တရင်ကြပြီးမှနာရီကိုမြင်လဲတော့စိတ်မကောင်းဘူးပေါ့နော်အခုလဲဒီကိုလာပြီးတော့ဝိုင်းရံပေးတာပေါ့ညကလည်းမွေးငါးလေးချက်တယ်တညာလုံးခုတက်ဒီမေးကလေးဟုတ်ရှင်မလို့လည်းလာတယ်လို့ပြောတယ်အဲ့ဒါလေးလည်းပြောတယ်ရှင်မလို့လည်းလာတယ်ဒီကလေးမလေးလည်းနိုင်ငံညာပြန်ရောက်ပြီးတော့ညလည်းမတညာလုံးငိုယူနေတာပေါ့နော်သူ့လည်းမနေဟိုနေဖြစ်နေရဖြောင်းပြပေးနေရဟုတ်သူတို့ကလည်းဒါမျိုးတစ်ခါမှမကြုံဘူးတော့လေခုမှအကိုရင်းဆုံးတော့ဟုတ်ကျွန်တော်လည်းစိတ်မကောင်းဘူးပါအကိုရေပေါ်ဆက်ဆံရတော့အကိုရင်းလို့ပဲဒီညီမလေးကမင်းသမီးထားလည်းမရှိဘူးခုလည်းတညာလုံးပဲသူငိုလို့ချော့အောင်နေရတာဟုတ်ဒီလိုလည်းခုမှဟိုခီးလွန်နေတော့ခီးလွန်နေတော့ဟုတ်တယ်သူမမီဝါဘူးမမီဝါဘူးဆိုတော့သူခုမှပထမအဦးဆုံးကြုံရတာလေသူအကိုရင်းလည်းဖြစ်တော့သူလည်းခံစားရတာပေါ့ဗျာသိလားဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အားအကြောင်းမလို့သူ့ကိုလည်းအများကြီးထိနေတာကိုစေးတော်မှာကိုစီသူပဲစောင့်ပြီးသူမိမကိုကလေးထိနေလို့ထိနေရတယ်။အာရှင်မုံလေးကရင့်ကျက်လာတာဗောမင်းသမီးကျက်လာတော့သူလည်းအောင်မြင်မှုအကြီးပိုင်ဆိုင်သားတော့လေ။အဲသူရင့်ကျက်မှရမှာလေဒါတွေကဟုတ်။သူတို့လည်းမိသားစုလိုပဲမိသားစုရင်းလိုပဲသူတို့လည်းရမ်းခင်တယ်။ကျွန်တော်ကတော့မှခေါ်ရင်အာကောင်ကြီးညော့မိုးဘူးညော့မိုးဘူးနဲ့အမြဲခုဒီခုတော့မှမပြန်ပြေးသေးဘူးမပြန်နေဘူးနဲ့ညကျက်မှပဲပြန်တော့ဟုတ်အားလက်ပေါ်လာတော့တာတိလန်လေးအများကြီးပဲအများကြီးပဲအများကြီးပဲတွေ့တာနဲ့ကွန်းတောင်းစားတယ်ကွန်း130 5000လောက်ရတယ်ဆက်ကြတာညပေါင်းလို့ဘယ်လောက်ရှိပါလဲအားနုပညာလောကမှာကြာပြီပေါ့ဆယ်စုနှစ်ကျော်ပါပြီဟုတ်အားသူတို့ကစိတ်ထားအရင်ဖြူစင်တာဘာမှဟိုနည်းဘယ်လိုလဲဘယ်လိုပြောမလဲဘယ်လိုပြောမလဲဆိုတော့သူတို့ကနန်းကြီးကွင်းကျယ်လေဘာမှမလုပ်တတ်ဘူးသူတို့ကမိသားစုရင်းနေလို့ပဲဘယ်လိုတွေ့လဲဟဲ့ကောင်လောင်းရကွင်းမှာလည်းလောင်းအဲ့လိုပဲညီကောင်တို့မှရင်းတယ်လို့ပဲသူတို့ကအားကြောင့်လည်းလူချိတ်လူခင်များတာဟုတ်ဆိုတော့ကုန်းတရာတောင်းဆိုင်9000ပြည့်သွားတာနည်းနည်းတော့ကြာပြီကြာပြီပေါ့သူတို့အနုပညာပြိုခင်စတယ်မှဇကားတွေကိုနေသူတို့နဲ့သူတို့အမြဲရိုက်နေတော့မိသားစုလိုဖြစ်သွားတာလေအဲ့တည်းမှဟုတ်ဆက်ထားကြတာကိုကိုတိုင်အဲ့တော့ဟိုပါတော့ပေးမယ်လို့ထင်ထားတာဒါပထမဆုံးတည်းတောင်းဆိုင်တော့မှတ်မိတာမှတ်မိတာပေါ့ကျွန်တော်တို့အယုန်နဲ့တန်လင်းရင်နံဝင်းနှမ်းမှရိုက်တော့ဟုတ်အဲ့တုန်းကမမက်ရတယ်ပေါ့သူတို့ကားလေးတစ်စီးအပေါ်မှာရက်အနေကုန်းအောင်မှာရက်အပေါ်ကမလွတ်လွတ်ဆိုပြီးတော့ကိုကျော်ကင်မရာမန်ကိုကျော်ကခီးရသွားဖြုတ်တယ်မှာကားတွေပါတောင်းဝင်ဆောင်လို့သူတို့မှမရှိမရှိမဲ့အချိန်တော့ဟုတ်အဲ့ဒါကိုစီတောင်းစားတာလားဟုတ်တယ်ကုန်းကတော့စားတယ်လေအနေခံရောစားတယ်ကျွန်တော်လည်းစားတယ်ဟိုအကြီးလည်းစားတယ်ကုန်းကတော့ကြိုက်ကြတယ်ဟုတ်ကိုတက်ကြအနေခံတို့ဆိုတာတော့ဒီလိုမစားဆိုရင်ဒီလိုနဲ့မတူရပါဘူးလေဟောဒီလိုပါပဲအတူတူပါပဲဒီမိသားစုပဲနုပညာညီကောင်တို့မှအရင်းနေလို့ပါပဲဒါပါပဲဟုတ်အနေခံချက်တာဆိုဘာနေနေစားဘူးအနိဒာင်းချက်လာလို့ပမာရင်ကတော့သူလက်ရကောင်းတယ်ငပိတူစရာတော့ကောင်းတယ်ညာကလည်းငပိတူစရာနဲ့တွယ်လိုက်တယ်ဒါပရိညာတာဒါပရိညာရေးတယ်ဟုတ်တယ်တညာလုံးမိကြတွေဟုတ်ညာမိုးငါချက်နေတာဟုတ်ဟုတ်ဒါရှင်မလေးကြောင့်လည်းနည်းနည်းပြောပဲရှင်မလေးလုံးနဲ့ခင်ဗျကြီးကတော့ဒါဘူးရွှေစီကိုတော့ဆောက်လုံးလာခဲ့ပြီးရတဲ့တန်းချက်ပါဟောဒီညီမလေးလည်းစင်းရမ်းကောင်းတယ်သူကလည်းတိလာမင်းသမီးအထာမရှိဘူးသူကလည်းဟုတ်အကိုအရင်လိုပဲသူလည်းဘယ်သူပဲမဆိုပါသူလည်းဒီကောင်မလေးလည်းဒီဟိုနဲ့နုပညာအတိုင်းဝမ်းကဒီဆက်ဖွဲ့တွေရော lighting အင်ဂျင်အကုန်လုံးပေါ့နော်ကင်မရာမန်တွေရောသူအကိုတွေမောင်နေလို့ပဲသူပဲဆက်ဆံသွားတာဟုတ်မင်းသမီးရယ်လို့အထာမရှိရောအာပေါ့စာလေးကအာစလေးနေတယ်မှာဒီကောင်မလေးကအဲ့တည်းမှာစသည်တာခလေးစိတ်ပေါ့အဲ့တော့အခုတော့ယောက်ျားတွေပါရအောင်ဟုတ်မတရားလို့ပြောပါဆိုရင်အဲ့ဒီကနေစခါမတရားပါလို့ပြောရအောင်ဟောကျွန်တော်စီကကွန်တောင်းစားတာပေါ့နော်ကွန်တောင်းစားတယ်ပတ်စံတွေမဟုတ်ဘူးပေးတယ်ဒါတော့ပေါ့အဲ့ဒီစိတ်သားကြတော့ကိုညီကိုမောင်တို့မှအရင်လိုပါပဲအန်ဒီခိုင်တို့ကြတော့လေတိလားအဲ့ယူနေမလာရင်တော့မှနည်းနည်းကြာသွားလို့ချင်းအဲ့ဖုန်းနံပါတ်လမ်းတောင်းပြီးတော့မရရအောင်တောင်းပြီးတော့လမ်းဖုန်းဆက်တာဟုတ်အဲ့လိုအခင်းတာအရင်ခင်ကြတာဟုတ်ဒါနှစ်သက်တမ်းရဆိုရင်နည်းနည်းလောက်ပြပါဘူးဘလူးတန်လေအာသူတို့အနုပညာပြိုးခင်းစတယ်မှာပဲ
ဟုတ်ဘယ်နှစ်နှစ်ရလို့ကျွန်တော်လည်းမမှတ်မိတော့ဗျာဟုတ်ဒါကိုဆိုဘယ်နှခါတော့တော့မဟုတ်ရဘူးလေမိုင်းကြီးဟာရတော့ဗောတွေ့တိုင်းရတယ်တွေ့တိုင်းရတယ်ဒါပဲပြတာအရင်ကတည်းကခင်းခင်းရတဲ့ကံလေးပေါ့ဘလိုလေးပြောအဲဒါရှေ့ဘဝရေဆက်တယ်ပေါ့နော်ရေဆက်ကတော့အကောင်နဲ့လည်းကြီးမဲ့ထင်တယ်